ွေးတွင်းတကြားဓာတ်ကြခြင်းတွေးတွင်းတကြားဓာတ်4မီလီမိုးပါလီတာ80မီလီဂရမ်ပါဒက်ဆီလီတာအောက်ကျလာတာကိုတွေးချိုကြတယ်ဒါမှမဟုတ်ဟိုက်ပိုလို့ခေါ်ပါတယ်တွေးတွင်းတကြားဓာတ်ကျလာတဲ့အခါခံစားရနိုင်တဲ့လက္ခဏာတွေကတော့ထွေးထွက်ခြင်းအလွန်အမင်းပိုက်စားခြင်းနှလုံးဖုန်မြန်ခြင်းစကားကောင်းမပြောနိုင်ခြင်းကဒါမငိမ်ဖြစ်ခြင်းစိတ်တူလွယ်ခြင်းမူးဝေခြင်းပင်ပန်းနှုတ်ချခြင်းအမြင်ဝါခြင်းအကြောင်းမရှိဘဲမူးခြင်းကရုံကင်းဖြစ်ခြင်းတို့ဖြစ်ပါတယ်တခါတည်းအလွန်အမင်းသွေးသွင်းတကြားတတ်ကြခြင်းကြောင့်တတ်တာသတိလိမ့်မီမျိုးတာအထိဖြစ်နိုင်ပါတယ်သတိပြူရန်ကတော့ဒီလက္ခဏာတွေပြလာတိုင်းသွေးချိုကျနေတာပဲလို့အမြင်မှတ်ယူလို့မရပါဘူးဒါကြောင့်နေထိုင်မကောင်းဖြစ်တိုင်းမိမိတို့ရဲ့သွေးသွင်းတကြားတတ်ကိုအမြင်စစ်ဆေးသင့်ပါတယ်စိတ်နဲ့ဒီမခံမှန်းပါနဲ့နေထိုင်မကောင်းဖြစ်တိုင်းမိမိတို့ရဲ့သွေးသွင်းတကြားဓာတ်ကိုအမြဲစစ်ဆေးပါသွေးသွင်းတကြားဓာတ်4မီလီမိုးပါလီတာ80မီလီဂရမ်ပါဒက်စီလီတာအောက်ရောက်နေရင်ဘယ်လိုကုသရမလဲကြားရည်ပြားရည်စပွဲတင်ဆုံးတဆုံးဒါမှမဟုတ်ချိုတဲ့အရည်ဥပမာတက်တီးဖြော်ရည်ကိုလာခွတ်တဝတ်တောက်ပါ15မိနစ်အကြာမှာသွေးသွင်းတကြားဓာတ်ပြန်လည်စစ်ဆေးပါသွေးထွေးတကြားဓာတ်က4မီလီမိုးပါလီတာ80မီလီဂရမ်ပါဒက်စီလီတာထက်ကျော်နေပါကတရေစာတစ်ခုခုဥပမာပေါင်မုတ်တစ်ချပ်ပန်းသီးတစ်လုံးတို့မဟုတ်ထမင်းစားချိန်ရောက်နေပါကထမင်းစားပါသွေးထွေးတကြားဓာတ်က4မီလီမိုးပါလီတာ82မီလီဂရမ်ပါဒက်စီလီတာအောက်မှာပဲရှိနေသေးတယ်ဆိုရင်ပထမအဆင့်အတိုင်းပြန်လေလုဆောင်ပါကြားရည်ပြားရည်စပွဲတင်ဆုံးတစုံထပ်တော့ပါ15မိနစ်အကြာမှာသွေးထွေးတကြားဓာတ်ပြန်လေစစ်ဆေးပါသွေးထွင်းတကြားဓာတ်က 2.2 မီလီမိုးပါလီတာ40မီလီဂရမ်ပါဒက်စီလီတာအောက်အထိကျလာပါကအရေးပေါ်အခြေအနေဖြစ်ပြီးဆေးရုံသွားရန်လိုအပ်ပါတယ်။တကယ်လို့လူနာကတက်နေသို့မဟုတ်သတိလိနေပါကအစာကျွေးဖို့မကြိုးစားရပါ။အစာကျွေးပါကအသက်ရှူလမ်းကြောင်းနဲ့အစာဝင်ပြီးသီးခြင်းကနေအသက်အန္တရာယ်ရှိသည့်အထိဖြစ်နိုင်ပါတယ်။သွေးထွင်းတကြားဓာတ်ကျနေပြီ။ဟိုက်ပိုရနေပြီဆိုတာနဲ့ချက်ချင်းကုသမှုခံယူပါ။